အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတွေးဆက်ကရဲ့တစီမြောင်ကူမအရေးဝိညာဉ်အပိုင်း၃ကိုတင်ဆက်ပေးလိုက်ပါရရှင်။တကယ်တော့ဒီခီးကိုမသွားခင်ကတည်းကအန်နီရဲ့နဲ့နီးတဲ့ခီးမှန်းတော့သိတယ်။ဒါကြောင့်ခီးမထွက်မီကတည်းကလိုအပ်တဲ့ပြင်ဆင်မှုတွေကိုအသေးစိတ်ပြင်ဆင်ထားတယ်။ဥပန်ကောင်းကစေဝနဲ့အခြားစီမံတွေကိုပြင်ဆင်နေသလိုညီမောင်ကလည်းအလုပ်သမားတွေကတိုက်ရိုက်ခိုက်ရိုက်ကောင်းသူတွေကိုရွေးခေါ်တယ်။ညီမောင်တို့တွေပစ္စည်းတွေလက်နက်တွေကိုစုဆောင်းပြင်ဆင်နေတဲ့အချိန်အလုပ်သမားတစ်ယောက်နဲ့အတူမိန်းကလေးတစ်ယောက်ရောက်လာတယ်။မိန်းကလေးကအသက်20ဝန်းကျင်ခန့်ရှိပြီးတာမန်ရွက်ချမ်းရေကျိုးအဝတ်စားများကိုဝတ်ဆင်ထားတယ်။ကိုညီမောင်နဲ့တွေ့ကျင်တယ်ဆိုလို့ခေါ်လာတာ။အေးအေးနေကလည်းပြင်းလိုက်တာနော်မိန်းကလေးကပတ်ဝန်းကျင်ကိုအကဲခတ်ရင်နှစ်ဖူးပေါ်ကချွေးတွေကိုတုပ်ပြီးခတ်တိုးတိုးပြောတယ်အဲ့ဒီချိန်ညီမောင်နာမှာဘာသူမှမရှိဘူးရှေ့လျှောက်ပြီးဒီထက်ပိုပူလာဖို့ပဲရှိတယ်ညီမောင်ကပြန်ပြောလိုက်တယ်ဒီစကမ်းမှာတော့ရာသီဥတုအခြေအနေကကောင်းရဲ့မဟုတ်လားအခုတော့နည်းနည်းပူလာပြီပေါ့အခြေအနေဘယ်လိုထူးသလဲငှက်ကားတကောင်ဖမ်းမိလားလို့လာပေးတာဒီလိုဆိုရင်တောထဲမှာသွားလွတ်ကြရအောင်အဲ့လိုပြောပြီးညီမောင်ကမိန်းကလေးကိုခေါ်ပြီးစခန်းအပြင်ဘက်ကိုထွက်လာတယ်။တောရင်းတနေရာရောက်တဲ့အခါကြောက်ကူတစ်ခုမှာပိတ်ထားတဲ့ကြောက်ပြားတစ်ချက်ကိုတွန်းရွှေ့လိုက်တော့ဂူပေါက်တစ်ခုပေါ်လာတယ်။နှစ်ယောက်သားအဲ့ဒီဂူပေါက်တွင်းကိုဝင်ပြီးကြောက်ပြားကိုပြန်ပိတ်လိုက်တယ်။ဂူထဲမှာတော့အဝင်ပေါက်ပိတ်ပင်မဲ့အခြားနေရာနဲ့အလင်းရောင်နဲ့လေတွေရရှိနေတယ်။အတွင်းရောက်မှာမိန်းကလေးကသူ့ကိုယ်ထဲမှာဝှက်ယူလာတဲ့စားတစ်စောင်ကိုထုတ်ပေးတယ်။ညီမောင်ကဒီစာကိုယူပြီးဖတ်ကြည့်လိုက်တော့ဝက်စာရေးနည်းနဲ့ရေးထားတဲ့စာတစ်စောင်ဖြစ်တယ်။စာမှာရေးထားတဲ့ပုံကချပါပန်ကြတက်ပြင်းတွေတဲ့ကအော့ဝေမီမြောင်တော့ကူလာကိုအဲ့လိုရေးထားတယ်။အဲ့ဒီစာရေးနည်းကရှေးခေတ်ကအသုံးပြုခဲ့ကြတဲ့လှုပ်ဝက်စာရေးနည်းတွေထဲမှာရင်းစည်ရေးနည်းလို့ခေါ်တဲ့ရေးနည်းပဲဖြစ်တယ်။စာရေးနည်းကအဖြောင့်ရေးထားတဲ့စာကိုအရင်တလုံးအဖျားတလုံးထပ်ပြီးဘဲပြန်ညာပြန်ကတ်သွားပြီးအဆုံးသက်အလုံးကိုအလယ်မှာသွင်းတဲ့နည်းပဲဖြစ်တယ်။မူလရေးထားပုံကဇပါပန်ကြတက်ပြင်းတွေတဲ့ကအဝေမီမြောင်တော့ကူလာကိုစာရဲ့အဓိပ္ပာယ်ကဂျပန်တက်တွေတဆေမြောင်ကူကိုလာတော့မြေအသင့်ပြင်ကြပါ။အဓိပ္ပာယ်ကတော့အဲ့လိုဖြစ်တယ်။ဖန်နည်းကတော့ရှေ့ရနေစပြီးတလုံးကြော်ပြီးဖတ်သွားနောက်ကိုရောက်ရင်တလုံးပြန်ကြော်ပြီးဖတ်လာအလဲမှာအဆုံးသက်တဲ့နေပဲဖြစ်တယ်ညီမောင်ကလည်းမင်းကလေးစီအစာကိုဖတ်ပြီးတာနဲ့ဖောက်ဖြက်ပြစ်လိုက်တယ်အတွင်းရောက်နေတဲ့လှုပ်ဝက်အဖွဲသားတယောက်ကသတင်းပို့ပေးလိုက်တာပဲကျွန်တော်တို့လည်းမကြခင်တစီမြောင်ဘက်ကိုခီးထွက်မလို့ပြင်ဆင်နေကြတာပဲဒီလိုဆိုရင်ကောင်းတာပေါ့ပြင်ဆင်စရာရှိတာတွေကိုကြိုတင်ပြင်ဆင်လို့ရတာပေါ့အခုလိုဆလာပို့ပေးတာကျေးဇူးတင်ပါတယ်ဒါကတာဝန်ပဲလောက်ရမှာပေါ့ဒါထက်ခမည်းကကျွန်တော်နာမည်ကိုသိနေတယ်ကျွန်တော်ကတော့ခမည်းနာမည်ကိုမသိသေးဘူးအပန်းမကြည့်ဘူးဆိုရင်နာမည်လေးပြပြပါလားမိန်းကလေးကတစ်ချက်ပြုံးတယ်ကျမနာမည်ညစင်ဝေပါနာမည်ကတော်လှတာပဲလူနဲ့နာမည်နဲ့လည်းလိုက်ပါတယ်ညီမောင်စကားကြောင့်ညစင်ဝေကမျက်လွာချသွားပြီးပြုံးပြန်တယ်အတိုက်ခိုက်ကောင်းတဲ့လူတယောက်စီမှာလူတစ်ပတ်သားသဘောကျနှစ်သက်လောက်တဲ့စကားမျိုးတွေလည်းရှိတာပဲနော်တိုက်ခိုက်ရေးသမားမှလည်းအလှပရဲ့အမှန်တရားကိုခံစားရပါတယ်ကိုနီမောင်ကစကားပြောတာအတော်ကောင်းတာပဲအမှန်တရားကိုပြောတာပါဒါထက်ကိုနီမောင်တို့ဘယ်ချိန်ခီးစထွက်ကြမှာလဲညစင်ဝေကစကားလမ်းကြောင်းပြောင်းလိုက်တယ်မကြခင်သွားဖို့အစဉ်သင့်ဖြစ်နေပြီညစင်ဝေတခါတည်းလိုက်ခဲ့မှာလားအမတ်တေခေါင်းဆောင်ကတော့ကျမကိုကိုနီမောင်တို့နဲ့ပြန်လိုက်လာဖို့မှားလိုက်ပါတယ်ကျမအတွက်နဲ့တော့အနှောက်ယှက်မဖြစ်တန်ပါဘူးနော်တာဝန်တစ်ခုနဲ့ရောက်လာတဲ့လူတယောက်ကိုအနှောက်ယှက်တစ်ခုလို့တစ်ခါမှမမြင်မိပါဘူးညစွင့်ဝင်ပါလာတော့ကျွန်တော်တို့အတွက်ပိုကောင်းတာပေါ့အဲ့ဒီစကားပြောလိုက်တော့နီမောင်မျက်နှာပေါ်မှာအပြုံးရည်တွေတစ်ချက်တန်းသွားတာကိုအကင်းပါတဲ့ညစွင့်ဝင်ကသတိပြုမိလိုက်တယ်ဘလို့ကောင်းတာလဲအဖို့ရတယ်လို့ပြောတာပါ။ကဲကျွန်တော်တို့တော့ရအောင်။အဲ့လိုပြောပြီး
กูบอกว่าเจ้าพี่เอาเปลี่ยนเพื่อนไปนี่เอาตาเปลี่ยนเอาทั้งหลายเลยอ่ะเปลี่ยนไปมาแล้วยาดีอุรุวาตายาเลี้ยงสิเลยนี่มองโน้รู้ยูมาติดดอสกันทั้งหลายรอสุสุบังลุนเสกันสิเลยจิสิเรตเต็มบุสินกังเล็บปลาลาเลยเส้นอุจิโฉเล็บปลาลาเลยตัวรู้ยูดีเจ้าก็รอตั้งสิมียาวยาวยาวตัวไปอะไรอยู่อามาสกันจ้าไปตั้งสิมียาวหลังกูขี้เสจ้าบุพเพเจ้ายูมาสกันเนี่ย ตั้งสิมียาวยาก็ไม่รู้จะจะกันวิ่งเลยเจ้าเนี่ยโตแล้วขี้ผิดอะไรเจ้าเทนต์เราขี้มาป่าวผู้เส้นนี้ปลาลาโรเทนายตัวไม่เอาลูเรียโรโตยงจางกงตอนนั้นเจ้ากันบ้าซาลาเรียวเต็นต์เราคู่ตัวไหนไม่แม่เส้นนี้ตัวก็โรแล้วก็มาตัวลูยาเลยเส้นนี้ตัวไหนเนี่ยแล้วยืดเฉยไปตัวอะไรเจ้าขยี้จังใจอาเจ็บผิดเลย เป็นเราเวลานี้คือว่าพี่เพี้ยเส้นนี้มาปลาลูกมาปิ้วอัตตงสามจีสี่เดียวเส้นประมาณเต็มไปตัวอ่ะรู้เรื่องด้วยรู้เรื่องสัตว์ตัวละไหนเนี่ยโชว์มาตัวอ่ะอันนี้ลมยาเรนี่อาพี่เจ้ตัวเรามาลูอันนี้ปีไหนเนี่ยแต่ว่ามีอยู่สองลูสี่เลยท่าเจ้าหลังคีดเช้าลงตรีวุฒิอาจีสอนเนี่ยตัวอ่ะเลยตัวรู้ว่าพ่อยาตัวเรามาเอียร์เลยค่ะมากูเรื่องด้วยเองกูเรื่องมาเว้ยเอ็บีกูไม่ด้วยเองติดต่อเรนี่ยาวยืดเฉยไปมีผู้จีเร
mai du di ha nya yaw do to net twe ma sakhan cha ni le che an ni ye a yin ngwe ri o sa tin twe ya de ko ni ma nya ga sakhan cha ni le niya ne ma wi de niya ma chao sia kaung ne lu win ni ri twe lai ya de nya u wan kin sao tu a pyo de te ja lo la kwa te ja ba de te kai ni lhou pya ni da myin lo ma tin ga ra ne le nei dan mi ne tho chi lai da chao sia kaung ne tu ro myan na ji ri o hlan myin lai ya de တော်ရဲမှာလူဝင်နေဆိုတာကြောက်စရာအကောင်းဆုံးသတ္တဝါတွေထဲမှာပါတယ်။အာလုံးသတိပိရနဲ့တွားကြလာကြဟဲ့။သူ့လူတွေကိုသတိပေးလိုက်တယ်။တကယ်တော့တောနဲ့ထဲမှာစက်စားနေတဲ့တောရန်တလိဆန်နေထဲမှာလူဝင်နေနဲ့မြောက်ဝင်နေတို့ဟာကြောက်စရာအကောင်းဆုံးသတ္တဝါတွေဖြစ်ကြတယ်။အများအားဖြင့်တော့လူဝင်နေတွေကတာမန်အခြေအနေတိုင်းဆိုရင်လူတွေနဲ့တွေ့ပေမဲ့အကြောင်းမေးရန်မူလေးမရှိဘူး။သူတို့သဘာဝလျောက်အေးစစ်စွာပဲနေကြတယ်။လူတွေရှိတဲ့နေရာကိုချင်းကပ်လာပြီဆိုရင်တော့သူတို့တစုံတစ်ခုပြုတ်လောက်ထားလို့ရံမူဖို့အတွက်ချင်းကပ်လာခြင်းပဲဖြစ်တယ်။နောက်တစ်နေ့ရှေ့ကိုခီးဆက်ကြတယ်။ရိုးမတော်တဲ့ရွာကလေးတွေကိုတွေ့တဲ့အခါအဲ့ဒီရွာကလေးတွေမှာဝင်နာကြတယ်။အဲ့ဒီနေရာတွေကရွာလို့ဆိုရပါမယ်။တစ်တော့အလုသမားတွေစုဝေးနေထိုင်တဲ့တဲစုကလေးတွေသာဖြစ်တယ်။အဲ့ဒီနေရာရောက်လို့အချိန်နေစုံစမ်းကြည့်တော့လူဝင်နေတွေမကြကနာရောက်လာပြီးအနေရပေးရတာကြောင့်သတိဝိရိယနဲ့နေရာကြောင်းပြပြကြတယ်။အဲ့ဒီနေရာကနေခီးဆက်တော့နောက်တစ်နေ့မှာစင်မတောင်ရွာကိုရောက်တယ်။အဲ့ဒီရွာကတောထဲမှာတည်ထားတဲ့ရွာဖြစ်ပေမဲ့အတန်အသင့်ကြီးတဲ့ရွာကြီးတစ်ရွာဖြစ်တယ်။ရွာလူကြီးကနေမောင်တို့နဲ့တီကျွမ်းတဲ့သူဖြစ်သွားကြောင်းဝမ်းသာအားရကြိုဆိုပြီးတဲခိုရန်နေရာထိုင်ခင်းတွေစီစဉ်ပေးတယ်။ခမည်းတော်ရောက်လာတာတော့ပဲရွာကလူတွေတော့အတော်ကလေးဒုက္ခရောက်နေကြတယ်။အလုပ်ကိုတော့ဖျက်ဖျောက်မလုပ်ဝင်အောင်ဖြစ်နေကြပြီ။ဘာကြောင့်လဲဗျ။အခြားဟုတ်ရလားဗျ။လူဝင်တွေတွေအုပ်စုလိုက်ရလာပြီးနှိမ့်ဆက်နေကြလို့ပေါ့။ဒီသတော်ဝါရီကအเจ้าမေတော်လူကိုရံမရှာကြပါဘူးဘလို့များဖြစ်ရတာလဲမပြောကျင်တော့ပါဘူးဗျာတလောဟာဂျပန်စစ်သားတွေရောက်လာပြီးဝင်းမွေသွားတာပေါ့လူဝင်နေသွေးကိုတောက်ရင်အားရှိတယ်ဆိုပြီးတွေးသမျှတနက်နဲ့လိုက်ဖြစ်ကြတော့တာပဲသူတို့လည်းပြန်သွားရောအခုလိုတအုပ်တမကြီးရောက်လာပြီးလူတွေကိုဒုက္ခပေးတော့တာပါပဲဗျာအခုအချိန်တည်းကဘလို့ရှိသလဲတိုးတက်တဲ့လူကိုတွေ့ရင်အုပ်စုလိုက်ကြီးရောက်လာပြီးဝိုင်းတက်ကြတော့တာပဲညာဘက်ဆိုရင်လည်းဘသူမှကောင်းကောင်းမအိတ်ဝင်ကြဘူးမောင်နာနဲ့သူတို့ရောက်လာတော့တာပဲ။ရောက်တော့အကူညီပေးနိုင်ရင်ကူညီပေးခဲ့ကြပါအောင်ဗျာ။ဒီလောက်လည်းမစိုးရင်ကြပါနဲ့လေ။ကျွန်တော်တို့ရောက်တော့အကူညီပေးခဲ့ပါမယ်။အဲ့ဒီလိုပြောဆိုပြီးအချင်းချင်းတိုင်ပင်ကြရတယ်။တောလူတွေကအမှတ်တညာအင်မတန်ကြီးတဲ့အကောင်တွေသူတို့ကိုဒုက္ခပေးထားလို့ကြံတဲ့လူတွေကိုလိုက်ပြီးဒုက္ခပေးနေတာသိကြတယ်။ဘလို့လို့ရင်ကောင်းမလဲ။ကျုပ်တို့မှာတနက်တွေပါလာတယ်ဆိုပေမဲ့သူတို့ကိုတနက်နဲ့ပြစ်လို့တော့မဖြစ်ဘူး။သူတို့ကိုတနက်နဲ့ပြစ်ရင်ကျုပ်တို့နာကိုတကောက်ကောက်လိုက်ပြီးအန်ဒီရဲ့ပြုတ်မှာစိုးရင်ရတယ်။ဒီတော့ဘယ်လိုလုပ်ကြမလဲ။ဒီကောင်တွေနောက်တစ်ချိန်ဒီနေရာမလာဝင်အောင်လူတွေကိုအန်ဒီရဲ့မပြုတ်ဝင်အောင်လုပ်ရမှာပေါ့။ဘယ်လိုစီမံမလဲ။စိတ်မပူပါနဲ့။ဒီကိစ္စကြုတ်ကြည့်ပြီးစီစဉ်မှမယ်။ဦးမွန်းထော်ကပြောတယ်။အဲ့လိုပြောပြီးလူတချို့ကိုခေါ်ပြီးလိုအပ်တဲ့ပစ္စည်းတွေကိုရှာပွေခိုင်းတယ်။အဲ့ဒီပစ္စည်းတွေကတော့လဲမှု၊ကောက်ရိုး၊အဝတ်စုံနဲ့
အခြားပစ္စည်းတွေပဲဖြစ်တယ်ဒီပစ္စည်းတွေကိုအသုံးပြုပြီးလူနဲ့ပုံသဏ္ဍာန်တူအောင်အယုတ်တွေပြုလုပ်တယ်အဲ့ဒီအယုတ်ထဲမှာအဆံမပါတဲ့မိုင်းတွေထည့်မြုပ်ထားတယ်အယုတ်ကြီးတွေကိုအဝိနဲ့တွေဝစ်စင်တဲ့အခါထိလိုက်တာနဲ့ကတ်နေဖို့ကျွဲကော်တွေကိုတုတ်ထားတယ်ပူပြီးသဘာဝကြအောင်အယုတ်ကြီးတွေရဲ့လက်ထဲမှာတနက်နဲ့တူတဲ့အရာတွေဝါထည့်ပေးထားလိုက်တယ်အဲ့လိုပြုလုပ်ပြီးအယုတ်ကြီးတွေကိုရွာနဲ့မနီမွေတောဆက်မှာထောင်ထားတယ်မလန်းမကန်းနေရာမှာလဲမိဘုံအချို့ကိုဖို့ထားလိုက်တယ်။ညအချိန်ရောက်တဲ့အခါအချို့ကတော့အိပ်ပြီးအချို့ကတော့လက်ဖေးချမ်းတောင်းရင်ထိုင်ဆောင်နေကြတယ်။ညနေပန်းရောက်လာတော့အိတ်တန်းတက်နေကြတဲ့ငှက်တရားအလန်တကြားထပြန်တဲ့နဲ့အတူတော်တော်တန်နေဆုံးကြရတယ်။လူဝင်ကြီးတွေလှုပ်ဝက်စာလာနေတဲ့အတံပဲဖြစ်တယ်။လရောင်နှင်းငယ်ရှိလို့ပဝင်းကျင်ကိုအတန်းသက်လှမ်းမြင်နိုင်တယ်။မှုံဝါးဝါးလင်းရအောင်မှာတပင်းတကိုင်းနေရာလှုပ်ရမ်းနေတာကိုမြင်ရတယ်။သူတို့လာနေကြပြီ။ရွာသားတယောက်ကပြောတယ်။လှမ်းကြည့်လိုက်တော့မဲမဲသဏ္ဍန်ကြီးရဲ့လှုပ်ရှားမှုဝိုးတော့မြင်ရတယ်။လူဝင်တွေကမိဘဝနဲ့လင်းရောင်နဲ့တိုးဆက်မှာထောင်ထားတဲ့လူရုပ်တွေကိုမြင်တွေ့သွားတယ်။သူတို့ဟာလူရုပ်တွေကိုလူတွေစောင့်နေတယ်လို့ထင်ပြီးတောတွင်းကနေလှုပ်ဝက်စွာချင်းကပ်လာတယ်။အနားကိုရောက်တော့အယုတ်တွေရဲ့လက်ထဲမှာတတ်ထားတဲ့တနက်နဲ့တူတဲ့သုတ်ချောင်းကိုလှင်မြန်စွာလူယူပြီးတစစီကျိုးအောင်ရိုက်ချိုးလိုက်ကြတယ်။ပြီးမှလူရုပ်ကိုခါနေကင်ယူလိုက်တယ်အဲ့လိုကင်လိုက်တာနဲ့ဥမို့တော်စီမံထားတဲ့ကျွဲကော်တွေကလူဝင်တွေရဲ့အမွှေးကိုကတ်သွားပြီးပြန်ခွာလို့မရပဲတွဲလောင်းကြီးကတ်နေတယ်အဲ့လိုကတ်နေတော့ဒေါသကြီးနဲ့လက်တွေချီတွေကိုဆွဲဖြုတ်တယ်ခေါင်းနေရာကိုဆွဲဖြုတ်တယ်ခန္ဓာကိုယ်အပိုင်းပိုင်းဖြစ်အောင်လေချိုးတော့အယုတ်ရဲ့အတွင်းထဲမှာလှုပ်ဝက်စားထည့်ထားတဲ့မိုင်းတချို့ကထပေါက်တော့တယ်မိုင်းတုတ်တွေကအနီးကပ်ပောက်ကွဲမှုကြောင့်လူဝင်တွေကြောက်လန့်တကြားဆူဆူဝါးအော်ပြီးတောထဲကိုဝင်ပြေးသွားတယ်။အဲ့ဒီမြင်ကွင်းကိုကြည့်ပြီးနေမောင်တို့တွေဟာတဝါဝါနဲ့သဘောကျနေကြတယ်။အဲ့လိုဖြစ်ပြီးတဲ့နောက်မှာလူဝင်တွေနောက်တစ်ချော့ပြန်မလာဝင်တော့ဘူး။နေမောင်တို့လည်းနောက်တစ်နေ့မနက်စောစောမှာစင်မတောင်ရွာကနေခီးဆက်ကြတာ။နေ့လယ်ဘက်ရောက်တော့တောင်ကျောတစ်ခုပေါ်မှာခဏနားပြီးအစားတောင်များကိုချက်ပြုတ်စားတော့ကြတယ်။အဲ့ဒီလိုစားတောင်နေရနေညအတွေ့ကြုံခဲ့တဲ့အဖြစ်အပျက်တွေကိုပြောဆိုနေကြတယ်။အဘဦးမွန်တော်ညကစီမံထားတာဟန်ကြတယ်ဗျာလူဝင်တွေတချို့တည်းထွက်ပြေးကုန်တော့တာပဲအရာကပရှူးလူမျိုးတွေအသုံးပြုခဲ့တဲ့နှီးတွေပဲပရှူးတွေကတော့ပောက်ကွဲစေတဲ့ပစ္စည်းတွေထဲမှာရမ်းမုံတွေပါထည့်ထားတော့လူဝင်တွေမကဘူးအယုတ်တွေကိုထိမိတဲ့တိရစ္ဆာန်မှန်သမျှအသက်ဆုံးကြရတယ်တယ်လဲစမ်းပါလားလူဝင်မြောက်ဝင်တွေကသူတို့စီမံထားတဲ့အယုတ်တွေကိုလူတွေမှတ်ပြီးဝင်တိုက်ခိုက်တာနဲ့ရန်တုတ်တွေကထပေါက်ပြီးတေချေရတယ်အချို့စင်ရိုင်းတွေဆိုရင်အယုတ်တွေကိုလူလို့ထင်ပြီးမြေပေါ်ခြာနေတော့ရန်တုတ်တွေပေါက်ပြီးတေကြတော့အလွယ်တကူဖမ်းနိုင်ကြတယ်လူတွေရဲ့အကြံကတော့ဘဲတလိဆန်မှမခံနိုင်ကြဘူးဘဲခံနိုင်မှလည်းတလိဆန်တွေကရန်သူကိုတိုက်ခိုက်တဲ့အခါမှာရှိသမျှခွန်အားသုံးပြီးရိုးရိုးပဲတိုက်တာကိုသူတို့မှရွေးချယ်စရာနှစ်လမ်းပဲရှိတယ်နိုင်ရင်စားမယ်ရှုံးရင်အသက်ပေးရမယ်သူတို့ရှင်ပြိုင်တာကတရားမျှတာပါတယ်ဒီစကားကြတော့နေမောင်ကအဘဆိုလိုတဲ့သဘောကလူတွေနဲ့ရှင်တဲ့အခါမှာသူတို့ဘက်ကတပန်းရှုံနေတယ်လို့ဆိုလိုချင်တာလားမှန်တာပေါ့နေမောင်ရဲ့လူတွေကညံရှိတော့ရင်ဆိုင်တိုက်ခိုက်တာထက်ပရိရဲ့သုံးပြီးတိုက်ခိုက်တာကများပါတယ်လူနဲ့တလိဆန်နဲ့ရင်ဆိုင်တိုးမိရင်လူတွေစီမှာလက်နက်တခုတော့အနည်းဆုံးပါကြတယ်မဟုတ်လားမင်းစဉ်းစားကြည့်လေအားကောင်းတဲ့တနက်တွေသုံးပြီးတားကောင်ဖမ်းရတာကိုဂုံယူစရာမှမဟုတ်တာအဘပြောတာတော့ဟုတ်ပါတယ်ဒါပေမဲ့တောရမ်းတလိဆန်တွေမှာတဘာဝကပေးတဲ့စွန်းအားလက်နက်တွေရှိကြတယ်လူတွေမှာအဲ့ဒီလိုလက်နက်မှမရှိကြတော့ညံနဲ့သုံးပြီးတိုက်ရတာပေါ့ဒီလိုတိုက်ခိုက်ကြတော့စင်လိုအင်အားကြီးတဲ့သရဝါမျိုးကိုဒီတိုင်းလက်ကြည့်တတ်တဲ့တိုက်လို့မှမရတော့သူ့ကိုနိုင်လောက်တဲ့လက်နက်မျိုးသုံးရမှာပေါ့မှန်တာပေါ့ကွယ်လူလိုအကောင်သေးသေးလေးဟာစင်လိုအကောင်ကြီးတွေကိုအသေးတက်နိုင်တယ်ချွန်းတလက်ကိုင်းပြီးစင်ကောင်းပေါ်တက်စီပြီးခိုင်းကျင်ဟာခိုင်းနိုင်တယ်ဆိုတာလက်နက်ကအဓိကမဟုတ်ဘူးညံနဲ့သုံးပြီးတက်ခိုက်လို့ရတာပေါ့တခြားမကြည့်နဲ့ငါတို့တက်လက်နက်အင်အားရောလူအင်အားပါသားတဲ့အင်္ဂလိပ်နေချဲ့တွေကိုငါတို့မြေပေါ်ကနှင်ထုတ်နိုင်တယ်ဆိုတာအဲ့ဒီလိုညံကိုပြီးတိုက်လို့နိုင်တာပေါ့ကွာဒါရင်ပဲကမလဲဘာရဲ့အခုဂျပန်တွေကိုလည်းဒီနီးတုံးပြီးနှင်ထုတ်ကြရအောင်ပါဒါထက်စစောကအဘပြောတဲ့အထဲမှာပါတဲ့ပရှူးတွေတုံးတဲ့အယုတ်ကဘာအယုတ်လို့ခေါ်သလဲမရဏဝိညာဉ်အယုတ်လို့ခေါ်တယ်ထိလိုက်တာနဲ့တေစေနိုင်လို့
ဒီလိုနာမည်မျိုးပေးထားတာဖြစ်မှာပေါ့ကွာဒီနေ့ကတချင်ချင်းမှာကျွန်တော်တို့အတွက်သုံးဝင်ဝင်လာနေတာပေါ့အပါရအဲ့လိုပြောဆိုပြီးစားတော့ပြီးတာနဲ့အချင်းရှိကခရီးစက်ကြရပြန်တယ်နေလည်းပဲနားတဲ့နေရာမှာစင်မတောင်ရွာနဲ့တဆင်မြောင်ရွာကြားမှာရှိတဲ့နေရာလောက်ဖြစ်လို့နေလည်းပဲအချင်းခရီးပြန်ထွက်လို့ရှိရင်ညနေပိုင်းလောက်မှာတဆင်မြောင်ရွာသို့အတော်နေတဲ့နေရာကိုရောက်ကြတယ်တကယ်လို့မနာပဲခီးဆက်လို့ရှိရင်ညဦးပိုင်းလောက်အချိန်မှာတဆင်မြောင်ရွာကိုရောက်နိုင်တယ်မောင်နီမောင်ငါတို့အဖွဲ့တွေလမ်းမှာနားနေမဲ့အစားခရီးဆက်လိုက်လို့ရှိရင်တဆင်မြောင်ရွာကိုရောက်နိုင်တယ်ဟိုရောက်မှာပဲအေးအေးစင်စင်နားကြမလားကောင်းတယ်ပါရွာရောက်တော့အေးအေးစင်စင်နားလို့ရတာပေါ့ဟိုကလူတွေနဲ့လည်းတိုင်မစရာရှိတာတိုင်မရတာပေါ့ဒါပေမဲ့လမ်းမှာရှိုးတစ်ခုတော့ဖျက်သွားရမယ်ထင်တယ်ဟုတ်တယ်အဲ့ဒီရှိုးကိုဖျက်ပြီးအပေါ်တက်သွားမှရွာကိုရောက်မှာဘာပဲဖြစ်ဖြစ်တော်ရဲမှာအိတ်တာနဲ့စားရင်ခီးစက်ကြတာပိုကောင်းပါတယ်တို့အဖွဲ့မှာမင်းကလေးတယောက်ပါနေတော့မင်းပဲကယူဆက်လိုက်ပါကွာဦးမွန်တော်ကရိုးရိုးသဘောနဲ့ပြောသလားဒါမှမဟုတ်တမင်ပဲပြောသလားတော့မသိဘူးနေမောက်စိတ်ထဲမှာတော့မလုံမလဲဖြစ်သွားတယ်ပြောတဲ့အတိုင်းပဲအမှောင်ရိပ်တန်းတဲ့အချိန်တော်လန်းနေတွေ့ရတဲ့ခီးစက်တဲ့အခါများစွာသတိထားရတယ်နေ့လည်ပဲအချိန်ကအလင်းရောက်ရှိလို့မသိတာပဲညအချိန်မှာတော့အမှောင်ရိပ်တွင်းမှာအန္တရာယ်များအချိန်မျိုးထွက်လာနိုင်တယ်တာမန်တော်ကောင်များရဲ့အန္တရာယ်ကိုသတိထားနေရသလိုညအချိန်မတော်မှထွက်လာရတဲ့ပရာလောကနာနာဘဝတွေရဲ့လှည့်စားမှုမခံရအောင်လဲဂယုဆိုင်ရတယ်။နေမောင်ကတော့အမှောင်ရိပ်တန်းလာပြီးအရေးကြီးလာတဲ့အချိန်မျိုးညစင်ဝင်ကိုစောက်ရှောက်ပြီးခေါ်လာရတယ်။ညစင်ဝင်ကတာမန်မင်းကလေးတယောက်မဟုတ်သလိုကြောက်ရွံ့တဲ့သူမဟုတ်စေကမူအခုလိုအမှောင်ရိပ်များဖုံးလွှမ်းစွာပြုနေတဲ့တောတဲ့အတွင်းမှာခီးသွားရတော့စိုးရိမ်နေဟန်တော့ရှိတယ်။စမတို့တော့မဲ့တဆီမြောင်ရွာကအတော်ဝေးသေးသလားကိုနေမောင်တိတ်တော်မဝေးလာတော့ပါဘူးကျွန်တော်တို့ညာအုပ်ပိုင်းအချင်းသက်သားလောက်တော့ရောက်သွားကြမှာပါညစင်ဝေကြောက်နေလို့လားကြောက်တော့မကြောက်ပါဘူးဒါပေမဲ့အခုလိုမှောင်နေတဲ့တုံးနဲ့ထဲမှာခရီးမသွားဘူးတော့နင်းနေတော့စိုးရိမ်နေတယ်လို့ပဲဘာမှစိုးရိမ်စရာမရှိပါဘူးရွာနဲ့လည်းနီးနေပြီဆိုတော့ဟိုရောက်မှာပဲစိတ်ချလက်ချနားကြမယ်ဆိုပြီးသွားနေကြတာပါကျွန်တော်တို့အဖွဲ့တွေကလူညီပါတယ်တော်ရုံအန်နေလောက်တော့မှုစရာမလိုပါဘူးအဲ့ဒီလိုပြောဆိုပြီးခရီးဆက်ကြတာအချင်းတစ်ဖြည်းဖြည်းမှောင်လာတာကြောင့်အမှောင်ရိပ်တရားပုံမှုများပြလာတယ်။ရှေ့ရသွားနေတဲ့လူတွေကလက်နေဓမီအောင်အသုံးပြုပြီးသွားကြတယ်။ရိတ်ခါနဲ့ပစ္စည်းများတင်ထားတဲ့ဆင်ကောင်ကတော့မှောင်လာပြီးဖြစ်လို့ခရီးမဆက်ကျင်ကြတော့လဲဆင်ဦးစီးတွေကဇွတ်တင်းမောင်းနေစေခိုင်းတာကြောင့်မသွားကျင်သွားကျင်ပုံစံနဲ့နှိကွေးစွာသွားနေကြတော့အချင်းကမကြသင့်ပဲကြာနေတယ်။အဲ့ဒီခိုင်မှာနောက်ဖက်မှာလိုက်လာသူတယောက်ကပြောလိုက်တယ်။ကိုနီမောင်ကျွန်တော်တို့နောက်ဖက်တော်ရဲမှာခြေတန်လူလူကြားတယ်ရန်သူဖြစ်မယ်ထင်တယ်လာပြောသူကမြေပြင်ဒုက္ခမှုကိုနားကပ်ထောင်ကြည့်ုံနဲ့ဘလို့တရဝါဖြစ်မယ်ဆိုတာကိုအတက်ပြောနိုင်တဲ့ကြီးရွှေဆိုသူဖြစ်တယ်တေချရဲ့လားတေချပါတယ်ခြေတန်ကိုနားထောင်ရတာကျွန်တော်တို့နောက်ကလူဝင်တွေလိုက်လာပြီးနေတူတယ်မင်းဘလို့ခွဲခြားပြီးသိလဲမြေပေါ်မှာနင်းတဲ့ခြေတန်က6ချောင်းတစ်ချောင်းနဲ့နင်းတဲ့ခြေတန်မျိုးပဲကြားရတယ်နောက်ပြီးခြေတန်ပြင်းတယ်တော်ရဲမှာခြေနှချောင်းကိုအပြူလျှောက်တာလူဝင်ပဲရှိတယ်နောက်ပြီးခြေတံကပေါ်လာလိုက်ပျောက်သွားလိုက်ဆိုတော့မြေပြင်ပေါ်ကပြေးလာလိုက်တစ်ကိုင်းပေါ်တက်သွားလိုက်ဆိုတော့ပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေတယ်။ဒါကြောင့်မြေမာလူတွေလိုခြေနှချောင်းနဲ့သွားနိုင်တယ်လို့မြောက်တွေလိုတပ်ပင်ပေါ်တက်နိုင်တယ်ဆိုတာလူဝင်တွေပဲရှိတာပေါ့။နေမောင်ကမြေပြင်ရဲ့တုံခါမှုကိုနားထောင်ရုံနဲ့သရဝါမျိုးစားကိုခွဲခြားပြီးပြောနိုင်တယ်။ကြီးရွှေရဲ့ကြွန့်ကျင်မှုကိုစိတ်ထဲကနေကြိတ်ပြီးကြီးကျူးလိုက်မိတယ်။ဒါကြောင့်နေမောင်ကသူ့လူတွေကိုအန္တရာယ်နဲ့တွေ့ပါကတက်နိုင်သမျှသနက်ကိုအသုံးမပြုပဲတိုက်ခိုက်ဖို့အတွက်မှာကြတယ်အတန်ကြာတော့သူတို့ဖြစ်ရမယ်ရှိုးဘွားဝါကိုရောက်လာတယ်ရှိုးလန်းကတိတ်မကျဲလာပဲစင်တကောင်သွားတာယုံပဲရှိတယ်အတွင်းကတော့မှောင်နေပြီးတစ်ဖက်တစ်ပေါက်ကလည်းလှမ်းမမြင်အောင်ရှိုးနေရမှာကြောက်သားနေရနေဖြစ်ပြီးမတ်ဆောက်လာတယ်အလယ်နေရာလောက်မှာပေါက်နေတဲ့တပ်ပင်တကိုင်းတချို့တော့ရှိတယ်အပေါက်ဝနေရာရောက်တော့အတွင်းကိုမဝင်သေးပဲကြီးရွှေကိုအချိန်နေမေးတယ်အချိန်နေဘလို့လဲကြီးရွှေသူတို့နောက်မှာမရှိတော့သလိုမြေပြင်ပေါ်မှာလည်းမရှိတော့ဘူးဟင်ဘယ်ရောက်သွားပြီလဲတပ်ပင်ပေါ်တက်ပြေးသွားကြပြီလားမဟုတ်ဘူးတပ်ပင်ပေါ်တက်ပြေးရင်တစ်ကိုင်းလှုပ်တံကြားရမှာပေါ့အခုတစ်ကိုင်းလှုပ်တံတပ်ပင်လှုပ်တံပျောက်နေပုံထောက်တော့ဂူနီယန်ကတစ်စီအပေါ်ကိုတက်သွားကြပြီထင်တယ်ဒီခါမှာနေမောင်ကလူဝင်နေတဲ့အကြံစီကိုရိတ်မိလိုက်တယ်လူဝင်နေတွေကလူလိုမျိုးအသိဉာဏ်ရှိကြတော့သူတို့ကိုလှုပ်ဝက်တိုက်ခိုက်ရင်းနဲ့တိုက်ခိုက်ဖို့အတွက်ပြင်ဆင်နေပုံရတယ်သူတို့တွေရှိုးတဲ့ဝင်တာနဲ့အပေါ်ကနေကြောက်တုံးကြောက်ခဲနေနဲ့ပြစ်ချဖို့ကြံစီနေဟန်လည်းရှိတယ်
မတက်နိုင်တော့ဘူးရှိုလန်းကဖြစ်တော့မှာညမနက်မီသစင်မြောင်ရွာကိုရောက်မှာဖြစ်တာကြောင့်အန်နီရီကိုရှင်းမှာပဲရတော့မယ်မိမိတို့ကအန်နီရီကိုမရှင်းနိုင်ရင်လဲရန်သူကတောက်လျှောက်လိုက်လာပြီးအန်နီရီပေးတော့မှာသေးကြတယ်ဒီသတော်ဝါတွေတော့အေးအေးမနေပဲလူတွေကိုလိုက်ပြီးအန်နီရီပေးကျင်နေတယ်အဲ့ဒီလိုလုပ်တာသူတို့အတွက်အန်နီရီဆိုတာမသိကြဘူးဥမ္မထောကပြောတယ်အသိဉာဏ်ရှိတဲ့လူတွေတောင်မှအမှားမှန်မသိပဲမှားတဲ့အခါမှားကြသေးတာပဲတလိစံတွေမှားတာကတော့ဘာဆန်းတဲ့လက်ဘရဲ့အခုဘလို့လောက်ကြမလဲအနေရကိုနောက်ကိုလိုက်နေမှာတော့ရင်းဆိုင်ုံပဲရှိတာပေါ့အဲ့ဒါကောင်းတယ်ဦးမွန်တော်ကအသင့်ပါလာတဲ့ကွန်းတရာကိုဗစက်တဲထည့်အေးအေးစစ်စစ်ပြောလိုက်တယ်သူ့ကိုကြည့်ရတာတောထဲမှာကြောက်စရာအကောင်းဆုံးနဲ့ခွန်အားကြီးဆုံးဖြစ်တဲ့တောလူလိုခေါ်တဲ့လူဝင်နေနေရင်ဆိုင်ရမှာကိုတံမှန်မြောက်တကောင်နဲ့ရင်းဆိုင်ရမယ့်ကဲ့သို့အေးအေးစစ်စစ်ဖြစ်နေတယ်မင်းတနက်သုံးမှလားမသုံးချင်ဘူးအပါဒီလောက်တိတ်ဆိတ်တဲ့အချိန်မှာတနက်သုံးရင်ဒီနေ့တွေ့မှာဂျပန်တွေရှင့်လဲကြားသွားနိုင်တယ်။နောက်တစ်ချက်ကရွာသားတွေကြားရင်လဲလန့်သွားလိမ့်မယ်။အစိတ်လူများပဲတုံးမယ်။အသေးသက်မလားလဲယုံမယ်လား။ဦးမွတ်တော်ကအစိတ်ဖော်ဆက်ရမှာအလွန်ကျွမ်းကျင်လာတယ်။အစိတ်ပင်ကအစိတ်ရည်ကိုကိုယ်တိုင်ထုတ်ယူပြီးအခြားပစ္စည်းတွေနဲ့ရောနှောပြီးအစိတ်မျိုးမျိုးကိုဖော်ဆက်နိုင်သူဖြစ်တယ်။ဦးမွတ်တော်ထံမှာအစိတ်ရည်မျိုးမျိုးရှိတယ်။လေးနင်းခွင့်အစိတ်၊တရောင်ကျော်အစိတ်၊တရောဖြက်အစိတ်၊ထိသေးအစိတ်၊တဆွေကုံအစိတ်နှစ်ဆွေကိုအစိမ့်စသည်လို့ရှိရာလေးနင်းခွင့်အစိမ့်နဲ့ထိသေးစိကအပြင်းဆုံးဖြစ်တယ်။ဘလောက်ကြီးတဲ့တရဝါရဖြစ်ဖြစ်သွေးဆုံရုံနဲ့ဘိုင်းငယ်လဲကြပြီးတင်နိုင်တဲ့အစိမ့်မျိုးဖြစ်တယ်။ချေးရွာတွေမှာလေးနင်းခွင့်နဲ့ထိသေးအစိဖော်ဆက်တော့မယ်ဆိုရင်ရွာလူကြီးတွေခွင့်ပြုချက်ရမှာဖော်ဆက်အသုံးပြုခွင့်ရပြီးအရေးကြုံမှာသုံးခွင့်ရတဲ့အစိမ့်မျိုးဖြစ်တယ်။ဒါကြောင့်အသေးသက်မှလားလဲယုံမဲလားလို့မေးလိုက်ခြင်းဖြစ်တယ်။အသေးတော့မသက်ပါဘူးပါရ။တတိမေပြီးလဲကြုံလောက်ပဲသုံးပါပါ။နီမောင်ကပြောတော့သူ့လွယ်အိတ်ထဲကနေတံပူးကြီးတစ်ခုကိုဆွဲထုတ်လိုက်တယ်။တံပူးကြီးအတွင်းမှာတော့အစီရီထည့်ထားတဲ့အစိပ်ပလင်းမျိုးစုံရှိတယ်။အဲ့ဒီပလင်းတွေအတွင်းမှာမှဒပလင်းကိုထုတ်ပေးတယ်။နီမောင်ကပလင်းနဲ့အစိပ်ရီကိုမြားရန်ထိတ်မှာတုံလင်းပြီးကညင်စီမီးတိုင်အုံပြုပြီးမြားရန်ထိတ်ကိုမီးခင်တယ်။ပြီးတဲ့အခါမှာမိမိခေါ်မဲ့သူတွေကိုမြားနှစ်ချောင်းစီခွဲပေးလိုက်တယ်။သူခေါ်သုံးမဲ့သုံးယောက်ကတော့စောထီငမဲအောင်နဲ့ခွန်သားတို့ဖြစ်တယ်။သူတို့သုံးယောက်ကကို့မှာရှိတဲ့အခြားပစ္စည်းတွေကိုချပြီးလေးနဲ့များဖို့ကြောမှလွှဲလိုက်တယ်။ဓာတ်တလက်ကိုခါမှထိုးတယ်။ပြီးတာနဲ့အမြင့်တရာမှာကျွမ်းကျင်လာတဲ့ငမဲအောင်ကကျိုးရှိတစ်ချောင်းကိုခါမှချိတ်ပြီးမဆောက်လာတဲ့ကြောက်နေရံပေါ်စတင်တက်သွားတယ်။သူကကြောက်ဆုံးကြောက်ကြားနဲ့ကြောက်နေရံမှာတွေ့ပေါက်နေတဲ့တပ်ပင်တိုက်ကိုင်းတို့ဆွဲပြီးတက်သွားခြင်းဖြစ်တယ်။အချင်းကလည်းတဖြည်းဖြည်းနဲ့ညာဦးပိုင်းချင်ရောက်လာပြီးရှိုးတဝိုက်မှာလည်းအမောင်တို့ကဖုံးလွှမ်းနေပြီးနေရံအပေါ်ထိပ်ဘက်မှာလည်းအတန်တွေကထူးထူးခြားခြားငြိမ်သက်နေတယ်မုံတိုင်းမကြမီငိမ့်သက်နေခြင်းမျိုးဖြစ်တယ်ငမဲအောင်ကမြောင်လဲကြော်တကောင်လားဟိုခုံဒီကူးနဲ့အတန်ကြာတော့အမှောင်ရီထဲမှာပျောက်သွားတယ်အပေါ်ကကြောက်တုံးကြောက်ခဲလေးတွေပဲ့ကျလာတာကြောင့်သူရှိနေမှန်းသိရတယ်ခဏကြာတော့ကြောက်တုံးကြောက်ခဲလေးတွေကျလာပြီးရက်တန်သွားပြီးကျိုးစားကမွေးတကောင်ပေါ်မှာတဖြည်းဖြည်းနဲ့အောက်ကိုကျလာတယ်ကျိုးစားကျလာတာနဲ့အောက်မှာစောင့်နေကြတယ်နီမောင်စောတိနဲ့ခွန်သားတို့သုံးယောက်ကထိုကျိုးစားကိုဆွဲပြီးတယောက်ပြီးတယောက်အပေါ်ကိုတက်ကြတယ်နေရန်အမြင့်မှာပေတရာကျော်ခန့်ရှိတာကြောင့်ခဏထိုင်ပြီးအမောဖြေကြတယ်။ပြီးမှလေးနဲ့မြောက်အစင်းသစ်ပြင်ကြတယ်။ငမဲအောင်ကတနေရာကိုလက်ညှိုးထိုးပြတယ်။ကောင်းကင်ကမှိုင်းပြပြအလင်းအောင်ကြောင်းရှုကမ်းမတနေရာမှာကုန်းကုန်းကွက်ကွက်နဲ့ရှိနေတဲ့လူဝင်သုံးကောင်ကိုလှမ်းမြင်ရတယ်။သူတို့ရှိနေတဲ့နေရာနဲ့ပင်ငါးစင်ခန္ဓာကွာတယ်။မြင်ကွင်းကိုကောင်းစွာလှမ်းမြင်နေရခြင်းဖြစ်တယ်။လူဝင်ဒီများအနီးမှာတော့ကြောက်တုံးတွေကိုတွေ့ရတယ်။တကောင်ကအနီးပတ်ဝန်းကျင်တစ်ဝိုက်ကနေအရွယ်တော်အတုံးအကြီးသေးကိုမယူလာပြီးရှုကမ်းမထိတ်မှချပေးတယ်။တကောင်ကကြောက်တုံးတွေကိုကမ်းပါတိတ်ဆုံးမှာတွန်းချလို့ရှိရင်အဆင်သင့်ဖြစ်စရာလိုက်ရစီတင်တယ်။ကျန်တကောင်ကအောက်ခအချင်းတွေကိုမကြာခဏငုတ်ကြည့်နေတယ်။တဘောကတော့တကောင်ကအသုံးပြုမဲ့လက်နက်တွေကိုရှာပေးပြီးကျန်တကောင်ကအဆင်သင့်ဖြစ်စရာပြင်ဆင်နေတယ်။နောက်တကောင်ကကင်းဆောင်တဲ့သဘောနဲ့ရှိုးအောက်ကိုမျက်ချင်မြွယ်စောင့်ကြည့်နေခြင်းဖြစ်တယ်။နေမောင်ကသူ့လူတွေကိုခတ်တိုးတိုးမှားတယ်။ငါကဟိုဘက်နားမှာနေရယူမယ်။မင်းတို့၃ယောက်ကတနေရာစီခွဲပစ်ပေးတော့စောထီကကြောက်တုံးတည်ပေးနေတဲ့အကောင်ပြက်ငမဲအောင်ကကြောက်တုံးစီတင်နေတဲ့အကောင်ပြက်ခွန်သားကင်းဆောင်နေတဲ့အကောင်ပြက်ငါကမင်းတို့သုံးယောက်တစ်ခုခုလွဲကြော်သွားခဲ့ရင်ဂျားဖြက်အကူအညီပေးဖို့လမ်းကဆောက်နေမယ်အဲ့လိုမှားကြပြီးနေမောင်ကအမှောင်ရည်အတွင်းကိုလှိမ့်ဝင်သွားတယ်စောထီငမဲအောင်နဲ့ခွန်သားတို့သုံးယောက်ကလည်းအသီးသီးနေရာခွဲယူကြတယ်အားလုံးစင်တဲ့နေရာယူပြီးတဲ့အခါကြောက်တုံးတည်နေတဲ့လူဝင်တွေကိုမြားတစ်ချောင်းလာမှန်းလို့ဝူဝါထော်လိုက်တာကျန်တဲ့ကောင်ကလည်းအလံကြားထားရလိုက်တယ်။အခွင့်အရေးကိုအသုံးချပြီးငမဲအောင်နဲ့ခွန်သားတို့ကပြိုင်တူးပစ်တယ်။
ငမဲအောင်ပြလိုက်တဲ့မြားကပြစ်မှတ်ကိုထိပြီးခွန်သာပြတဲ့မြားကလွဲချော်သွားတယ်။ဒါကြောင့်လူဝင်တွေကသူတို့ကိုတွေ့ပြီးဝူးဝါးအော်ပြီးပြေးလာတယ်။အဲ့လိုပြေးလာတဲ့ချိန်လမ်းတနေရာမှာစောင့်နေတဲ့ညီမောင်ကနေရာထားပြီးမြားနဲ့ပြစ်တယ်။ပြစ်မှတ်ကိုတိုက်ရိုက်ထိမှန်တော့လဲကြောက်တုံးကြီးကိုမြောက်ကင်ပြီးဝူးဝါးအော်ပြီးဆက်ပြေးလာတယ်။ညီမောင်ကနောက်ထပ်မြားတစ်ချောင်းအသင့်ကင်ပြီးစောင့်နေတယ်။လူဝင်တွေကပထမတော့ခြေလမ်းညံညံပြေးလာနိုင်ပေမဲ့ခဏကြာတော့နှေးလာတယ်။ဒီကြီးတရားဖြစ်လာတယ်။ခြေလမ်းရက်တက်ပြီးတဲ့နောက်မှာရက်သွားတော့တယ်။နောက်ဆုံးမြောက်ထားတဲ့ကြောက်တုံးကြီးကဝုန်းကနေလွတ်ကြပြီးမြေပေါ်ကိုလဲကျသွားတယ်။မြားချက်ထိထားတဲ့ကြံတကောင်ကလည်းအသီးသီးလဲကျသွားတော့တယ်။တိုက်ပွဲကတော့ပြီးသွားခဲ့ကြပြီ။နောက်နှစ်ရက်ခန့်ကြာတဲ့အခါတဆေမြောင်ရွာကိုဂျပန်တပ်ချို့ရောက်လာတယ်။လမ်းပြဖြစ်ခေါ်ဆောင်လာတဲ့သူတွေကတော့ဦးမင်းတင်ပဲဖြစ်တယ်။ဦးမင်းတင်နဲ့အတူမောင်မတ်လည်းပြန်ပါလာတယ်။ဂျပန်တပ်တွေကရွာရင်းကိုဝင်လာတဲ့အခါရွာလူကြီးဦးထီကောင်နဲ့ရွာသူရွာသားချို့ကိုတွေ့ရပြီးကျန်ရသားများတွေကမတွေ့ရဘူးဂျပန်တက်တဲ့အတူစကားပြန်တယောက်လည်းပါလာတယ်ဂျပန်စစ်ဘုရားမေးသမျှပြောသမျှကိုစကားပြန်ကဘာသာပြန်ပေးတယ်ခမည်းတော်ရွာကလူတွေဘယ်ရောက်ကုန်ပြီလဲတောတွေကိုအလုသွားကြပါတယ်အရင်တခါဂျပန်စစ်ဘုနဲ့စစ်သားတွေဒီရွာကိုရောက်လာကြသေးတယ်မဟုတ်လားလာတယ်သူတို့ဘယ်ရောက်သွားလဲမသိဘူးတောတွေကိုပြန်သွားကြတာပဲတွေ့တယ်ခမည်းတော်ရွာမှာတော်လန်ရေးတသားတွေရှိနေတယ်လို့သတင်းကြရတယ်ညာမယ်တော့မကြမ်းနဲ့နော်ညာရင်တရွာလုံးမီးလောင်တဲ့သွင်းခိုင်ရမယ်ကျုပ်တို့ရွာမှာတော်လိုင်းတသားတွေမရှိပါဘူးဒီမှာသတင်းပို့တဲ့လူကလာပို့ထားတာတော့ညင်းကျင်သေးလားမှန်မှန်ပြောပါသူတို့ဘာမှရှိတယ်လဲကျုပ်တို့မသိတာအမှန်ပဲသတင်းကြတာကတော့တဆင်မြောင်ကူထဲမှာရှိတယ်လို့သတင်းကြရတယ်ဦးထီကောကစကားကိုမယုံမလုံပြောလိုက်တယ်ဒီအခိုက်မှာပဲဦးမင်းတင်ကစကားပြန်သိမ့်တင်နေကိုကပ်ပြီးတစုံတစ်ခုပြောလိုက်တယ်သိန်းတင်ကဂျပန်စကားနဲ့ဂျပန်စစ်ဘိုကိုပြန်ပြောလိုက်တယ်။ဂျပန်စစ်ဘိုကဂျပန်စကားနဲ့ဝူဝါပြောပြီးဒေါသတကြီးနဲ့ဥတီကော်နီကိုကပ်ပြီးပောက်ကိုပဲပြန်ညာပန်ချလိုက်တယ်။ဥတီကော်ပါဇက်ထဲကနေသွေးတွေကျလာတယ်။ပြီးတော့ဂျပန်စကားကိုဒေါသတကြီးရေရွတ်ပြီးတစုံတစ်ခုအမေပေးလိုက်တော့ဂျပန်စစ်သားတွေကဥတီကော်နဲ့ရွာသားချို့ဖမ်းပြီးလက်ပြန်ချိုးတုတ်လိုက်ကြတယ်။အဲဒီနောက်မှာတော့ရွာပြင်တောဆက်ကိုခေါ်လာပြီးတပ်ပင်မှာကျိုးနဲ့ချီထားလိုက်တယ်။မာစတာတွေဒေါသဖြစ်အောင်မလုပ်ပါနဲ့သူတို့မေးတာကိုမှတ်မှတ်ဖြေပါတော်လိုင်းသမားတွေမမရှိသလဲဆိုတာပြောပါငါတို့မှမသိတာကိုဘယ်လိုပြောမလဲမင်းတို့မကျင်နဲ့ရင်တက်ချင်တက်လိုက်ပေါ့ဥထီကောကစိတ်တူတဲ့သူဖြစ်တာကြောင့်စကားကိုခတ်တူတူပဲပြန်ပြောလိုက်တယ်ဂျပန်စစ်ဘုံနဲ့စကားပြန်တို့ကအမျိုးမျိုးမေးပေမဲ့ဥထီကောထံကအဖြေမရတဲ့ပြင်နောက်ပိုင်းမေးသမျှမေးခွန်းတွေကိုတခုမှပြန်မပြောတော့ဘူးအဲဒီခါမှာဂျပန်စစ်ဘုံကဥထီကောနဲ့ရွာသားတွေကိုလှန်ဆွပြစ်ထိုးတန်ရအမိတ်ပေးလိုက်တယ်အဲ့ဒီခါဥထီကောကဥမင်းတွေကိုတစ်ချက်လှမ်းကြည့်ပြီဒါမင်းရဲ့ရုပ်မာတဲ့အကျံစီတွေမဟုတ်လားအဲ့လိုမေးလိုက်တော့ဥမင်းတွေကဘာမှမပြောဘဲမေပြုံးပြုံးနေတယ်ငမတ်ရမင်းကငါတို့ရွာသားဖြစ်လျက်နဲ့ငါတို့အပေါ်အခုလိုမကောင်းကျင်တာကတော့တရားလွန်တာပေါ့ကွာတနေ့တော့ဒီဝတ်တွေမင်းပြန်ခံရမှာပါမောင်မတ်ကခေါင်းငုံရသားငုံနေပြီဘာမှပြန်မပြောဘူးဂျပန်ရဲ့တနက်ထိန်မှာလှန်စုတွေတက်ထားကြတယ်။ဂျပန်စိတ်ဘောကအမေပေးဖို့ပြင်ဆင်နေချိန်မှာသင်းတင်ကထပ်မေးပြန်တယ်။ခမည်းတော်နောက်ဆုံးအနေနဲ့အခွင့်အရေးပေးမယ်။တော်လန်ရေးသမားတွေရှိတဲ့နေရာကိုသတင်းပေးနိုင်ရင်အသက်ချမ်းသာရရမယ်။မဟုတ်ရင်တော့ဒီမှာပဲ။မင်းတို့လိုအသားတွေကလောက်ထွက်တဲ့လူတွေအတွက်တော့တကယ်လို့သိရင်တော့မှဘတော်မှပြန်မပြောဘူးဆိုတာမှတ်ထားပြီတော့။ဥထီကောကစကားကိုအပြက်ပြောလိုက်တယ်။အဲ့ဒီခါဂျပန်စစ်ဘုရားသူ့စစ်သားတွေကိုလှန်စွန့်နဲ့ထိုးဖို့အမိန့်ပေးလိုက်တယ်။စစ်သားတွေကဝူးဝါးအော်ပြီးရှေ့ကိုပြေးဝင်လာတယ်။အဲဒီခိုင်မှာပဲတောဆက်ကမြားတံနေထွက်လာတယ်။ပရုံးကောင်များလိုထွက်လာတဲ့အစိတ်လူမြားတံတွေကလှန်စွန့်ကင်ထားတဲ့ဂျပန်စစ်သားတွေကိုဝင်ရောက်ထိမှန်ပြီးရှေ့ကိုတလမ်းမှမတိုးနိုင်တော့ပဲမျိုးပေါ်ကိုလဲကြကုန်တယ်။ဒါကြောင့်ဂျပန်စစ်သားတွေကမြားတံနေလာရဘက်ကိုတနက်နေ့ပြစ်ခတ်တော့တယ်။တနက်များနဲ့ပြစ်တော့လဲတောထဲမှာတုံ့ပြန်ခြင်းမရှိပဲငြိမ်သက်နေတယ်။ဒါကြောင့်တနက်များကိုအစင်းသစ်ပြင်ပြီးတောဆက်ကိုပြေးဝင်သွားကြတယ်။သူတို့ပြေးဝင်ရနောက်ထပ်ထွက်လာတဲ့မြားတံတွေကြောင့်အချို့ကလည်းလမ်းမှာပဲလဲကျသွားပြီးတချို့ကတော့တောရင်းရအောင်ပြေးသွားနိုင်ကြတယ်။တောရင်းရောက်တော့လဲရန်သူနဲ့တူတာဆိုလို့လူမပြောနဲ့တရဝါတကောင်ပဲမတွေ့ရဘူး။အဲဒီခိုင်မှာတပ်ပင်ပေါ်ကနေမဲမဲတရံတကောင်ခုံစင်းလာပြီးဂျပန်စစ်သားတယောက်တတ်ဖြတ်သွားတယ်။တတ်ဖြတ်ပြီးတာနဲ့အခြားနေရာဝင်ရောက်ပြီးပျောက်ကွယ်သွားတယ်။ဂျပန်တွေကတနက်နဲ့ပြစ်ကြပြန်တယ်ခဏကြာတော့သူတို့တနက်တန်နဲ့ငြိမ်သွားတဲ့အခါ
ပုံကွန်နေတဲ့မဲမဲတရံတွေထွက်လာပြီးဝင်ရောက်တိုက်ခိုက်ကြတာအချိန်သိမကြခင်တွင်မှာပဲဂျပန်စစ်သားများတေဆုံးသွားလေတော့တယ်ဂျပန်စစ်ဘုံနဲ့စစ်သားအချို့ကလည်းအချိန်နေမဟန်မှန်းတီလို့ရှစ်ဆက်မလိုက်ဝင်တော့ပဲနောက်ကြောင်ပြန်လှည့်ပြေးကြတယ်သူတို့နဲ့အတူဥမင်းတွေပြန်ပါသွားပြီးမောင်မက်ကတော့ကြံနေခဲ့တယ်အဲဒီခါမောင်မက်ကတပ်ပြင်မှာကြိုးချီထားတဲ့ရွာလူကြီးနဲ့ရွာသားတွေကိုလိုက်လံပြီးကြိုးဖြီပေးတယ်အဲ့လိုကျွေးဖြေပေးလိုက်တာနဲ့ဥတီကောကစိတ်မြန်လက်မြန်နဲ့ဓာတ်တလုံးကောက်ယူပြီးကို့ရွာပေါ်ဒီလောက်တစ္ဆာမဲ့တဲ့ကောင်ပြေဖို့သာပြင်ပြီးရောအဲ့လိုကြေးမောင်းပြီးမောင်မက်ကိုဓာတ်နဲ့လိုက်ခုတ်တယ်အဲ့ဒီချိန်မှာမောင်မက်ကဥတီကောခုတ်တဲ့ဓာတ်ချက်ကိုလွှတ်အောင်ရှောင်ပြီးတကြည်မမဲ့ဗျတကြည်မမဲ့ဗျအဲ့လိုပဲအော်နေတော့တယ်ဥတီကောကလည်းစိတ်ကြီးတဲ့သူမို့မောင်မက်ကိုမနာမနေလိုက်ခုတ်တာတစ်ချက်မှမထီဘူးအဲ့ဒီချိန်မှာတောစမှာရှိတဲ့နီမောင်တို့အဖွဲ့သားတွေထွက်လာတာတော့မြင်တော့မှဥတီကောကရက်သွားတယ်မောင်မကနီမောင်တို့ရှိအောင်ပြေးသွားတယ်။အမလေးဗျာဆရာတို့ရောက်လာတာနောက်ကျသွားရင်ကျွန်တော်တို့တကြီးသားစာမိပြီးသေတော့မလို့ကန်ကောက်လို့ပြော။အဲ့လိုအော်လိုက်ရနီမောင်တို့ကရည်ကြတယ်။နီမောင်တို့မြင်တဲ့အခါဦးထီကဆရာကြီးတို့ကခုမှပဲရောက်လာကြတော့တယ်။ကျို့တို့မှကန်ကောက်လို့ဂျပန်တွေတက်လို့မသေးတယ်။အဲ့လိုစီးပြောတယ်။ဦးမွန်ထော်ကကျို့တို့လည်းအချိန်မီလာမလို့ပဲပြော။ဒါပေမဲ့ဒီကိုလာရင်တော့တဲမှာလူဝင်နေနေနဲ့တွေ့နေလို့ခရီးကြံကြသွားရတာပါ။အဲ့လိုပြောလိုက်တယ်ပြီးတော့ရွာလေးကိုခေါ်သွားပြီးစကန်းချပေးကြတယ်ဦးထီကော်ကတော့မောင်မက်ကိုကြည့်ပြီးမကြင်မနဲ့ဖြစ်နေရရှိတယ်ဒီကောင်ကိုတတ်ဖြစ်ဖို့ကောင်းတယ်သူတစ္ဆာမရှိလို့ကြုတ်တို့သေတော့မလို့ဗျအဲ့ဒီခါမှနီမောင်ရှင်းပြရတယ်တကယ်တော့မောင်မက်ကတကြီးတို့ဘောမှာတစ္ဆာဖောက်တယ်လို့မဟုတ်ပါဘူးအကူညီပေးနေတာပါဘလို့အကူညီပေးတာလဲဗျသူပဲဂျပန်စစ်သားတွေကိုရွာရောက်အောင်ခေါ်လာခဲ့တာမဟုတ်လားဟုတ်ပါတယ်ဂျပန်တွေဒီကိုခေါ်လာဖို့သူ့ကိုတာဝန်ပေးထားလို့မရရအောင်ခေါ်ခဲ့ရတာပါတကယ်တော့မောင်မက်ကကျွန်တော်တို့အဖွဲ့သားတယောက်ပါဟင်ဆရာလေးပြောမှာပဲကျုပ်တော့နားရှုံကုန်ပြီကျုပ်တို့သဘောပေါက်အောင်လဲတစ်စိတ်လောက်ရှင်းပြပေးပါဦးဦးထီကပြောတော့နီမောင်ကအကြောင်းစုံရှင်းပြတယ်အခုတော့တကြီးတို့လည်းအကြောင်းစုံကိုသိထားတယ်မို့ပြောတဲ့လောက်ပြောပြပါမယ်ကျွန်တော်တို့တွေကအခြားမဟုတ်ပါဘူးဖက်စစ်ဂျပန်တွေကိုတော်လန်တုတ်တင်နေတဲ့မဟူရာခိုင်းဝင်တွေပါပဲမောင်မက်ကလည်းကျွန်တော်တို့ခိုင်းသားတယောက်ပါပဲသူ့ဆရာသတင်းကြိုရလို့ဂျပန်တွေလာကိုစောင့်ပြီးအခုလိုတုတ်တင်နိုင်တာပါဒါဖြင့်စိုးစိုးကဂျပန်တွေကိုတုတ်တင်လိုက်တာဆရာလေးတို့ပဲပေါ့ဟုတ်လားဟုတ်ပါတယ်ဒါဖြင့်ထွက်ပြေးသွားတဲ့ဂျပန်တွေကိုရောဘာကြောင့်လဲမသက်ကြရလဲဒါကတမင်လွှတ်ပေးလိုက်တာပါသူတို့ပြန်ရောက်သွားလို့ဒီအကြောင်းတွေကိုပြောပြရင်ဂျပန်သက်တွေထက်ရောက်လာလိမ့်မယ်ဒီတော့မှပွေးကြီးပွေးကောင်းဆင်နွှဲကြရတော့မှာပေါ့ဩဒီလိုအကြံစီနဲ့ကိုဟုတ်ပါတယ်ဒီတစ်ခါလာရင်တော့ဂျပန်တပ်တွေအလုံးကြီးနဲ့လာကြမှသိကြတယ်။ဒါကြောင့်ဥတီကောင်နဲ့ရွာသူရွာသားတွေလည်းလုံခြုံတဲ့နေရာကိုရွှေ့ပြောင်းပြီးနေကြရမယ်။ဒီအတွက်မပူပါနဲ့လုံခြုံတဲ့နေရာတွေရှိပါတယ်။ဒါပေမဲ့မိမနဲ့ကလေးတွေပဲဒီမှာထားမှာကျုပ်တို့ယောက်ျားတွေကတော့ဆရာလေးတို့နဲ့အတူဂျပန်တွေကိုတိုက်ပြရစေ။ကျုပ်တို့ကိုနှိပ်စက်တဲ့ဂျပန်တွေကိုလက်စားချေချင်လို့ပါ။ဒီစကားကြတော့နီမောင်တို့ဟာအလွန်အားရှိသွားကြတယ်။ကျုပ်တို့ကိုခေါ်မယ်မဟုတ်လားဆရာလေး။ဆရာလေးတို့လိုတနက်မပြတ်တတ်ပေမဲ့ဒူးလေးနဲ့လင်းလေးလောက်ကတော့ကောင်းကောင်းပြတ်တတ်ပါတယ်အစိလူးများနဲ့ပြည့်ရလို့ကတော့တစ်ချက်တည်းရောက်မလွဲစေရပါဘူးဒီလိုဆိုရင်လဲကျွန်တော်တို့နဲ့အတူလက်တွဲဖို့လက်ခံပါမယ်ဒါပေမဲ့အချိန်ဆွဲလို့တော့မရတော့ဘူးမကြခင်ဂျပန်တပ်တွေခြေလာတော့မှဆိုတော့အခုကလေးကအစီအစဉ်တွေလုပ်ကြရတော့မယ်အဲ့လိုပြောပြီးအရင်ဆုံးတစင်မြောင်ရွာမှာရှိတဲ့ကလေးနဲ့မိန်းမတွေကိုလုံခြုံတဲ့နေရာကိုပို့လိုက်ကြတယ်အချို့အမျိုးသမီးတွေကသူတို့ကဝင်ရောက်တိုက်ခိုက်ပြစေလို့ခွင်တောင်းလို့ခေါ်ခဲ့ရတာလည်းရှိတယ်။ရွာသူရွာသားတွေကိုနေရာရွှေ့ပြီးတဲ့အခါနီမောင်ကမိမိတို့အဖွဲ့သားတွေနဲ့သစေမြောင်ရွာကရွာလူကြီးဦးထီကော်အပါအဝင်ရွာသူရွာသားတွေကိုစုဝေးပြီးအခြေအနေနဲ့ပြုတ်လွတ်ရမယ့်အစီအစဉ်တွေကိုပြောပြတယ်။သူအကျန်းရေးဆွဲထားတဲ့သစေမြောင်ရွာသစေမြောင်လိုင်းကိုရှိတဲ့နေရာတွေကိုပြတယ်။ဂျပန်တွေသစေမြောင်ရွာကိုလာမယ်ဆိုရင်အနည်းဆုံးနဲ့အလွယ်ဆုံးကတောင်ကြားလမ်းကဖြစ်လာကြမှာသိကြတယ်။တောင်ကြားလမ်းနေရာကိုလက်နဲ့ထောက်ပြတယ်။တောင်ကြားလမ်းမှာနီမောင်တို့ဖြစ်လာတော့လူဝင်နေနေနဲ့တိုက်ခတ်ရတဲ့နေရာပဲဖြစ်တယ်။ဂျပန်တွေဝင်လာရင်တိုက်ခတ်ဖို့အကောင်းဆုံးကဒီနေရာဆိုတော့ပထမဆုံးတိုက်ခတ်မဲ့ပျောက်ကြားစစ်ကိုဒီနေရာကနေစမယ်။မောင်နီမောင်ကောင်းတယ်လို့သာစီစဉ်ပါ။ဘယ်လိုလုပ်ရမယ်ဆိုတာသာပြောပါ။ဒီတောင်ကြားနေရာမှာကြောင်မောင်းတွေဆင်ထားမယ်။ရှစ်ဆက်တိုးတာနဲ့ကျိုးတွေကိုခလုတ်တိုက်ရင်တစ်လုံးထောင်ကျောက်တွေပြုတ်ကြအောင်စီစဉ်ထားမယ်။ကျွန်တော်တို့အဖွဲ့မှာထောင်ချောက်ဆင်ရမှာအလွန်ကြွန့်ကျင်တဲ့လူတွေပါတယ်။သူတို့ကရှေ့ရဥဆောင်ပြီးလုပ်တဲ့အခါနောက်ကနေဝိုင်းကူကြရုံပါပဲ။လုပ်ပါမယ်။ဒုတိယထောင်ချောက်က
အပေါ်မှာရန်သူရှိတယ်ထင်တယ်ဂျပန်စစ်သားတွေအပေါ်ကိုတက်လို့ရမယ်လမ်းကဒီတောင်ကျောပဲရှိတယ်သူတို့တွေကြောက်နေရန်ကိုဖတ်မတက်လာနိုင်ကြတော့အပေါ်တက်ဖို့ဆိုရင်ဒီတောင်ကျားလမ်းကပဲတက်ဖို့များတယ်ဒီနေရာမှာဒုတိယထောင်ချောက်ဆင်ရမယ်နေမောင်ကအဲ့ဒီနေရာမှာထောင်ချောက်ဆင်ရမယ်အစီအစဉ်တွေကိုပြောပြတယ်နောက်ဆုံးကတော့ကျန်တဲ့ရန်သူစစ်သားတွေကိုလက်ဆက်တက်နိုင်ဖို့သစီမြောင်လှိုင်ကူတွင်းကစောင့်ကြရမယ်။သစီမြောင်လှိုင်ကောင်းတွင်းကိုလာမဲ့ရန်သူတွေကသူတို့ရဲ့နောက်ဆုံးသေရွေ့နဲ့ကိုဝင်သလိုတယောက်မကျန်တုတ်တင်ပြကြရမှာပါ။ရှေးပိုင်းစီစဉ်တွေကိုပြောပြတာဘလို့မှမထူးကြပါပဲ။ရွာလူကြီးဥထွေတော်တို့တွေမှာနောက်ဆုံးစီစဉ်ကိုကြားတဲ့အခါမျက်လုံးပြူသွားကြတယ်။အထိတ်တလန့်လည်းဖြစ်သွားကြတယ်။ကျန်တဲ့စီစဉ်တွေကတော့သဘောကျတယ်။ဒီစီစဉ်ကတော့မကောင်းဘူးထင်တယ်။ဘာကြောင့်လဲ။သစီမြောင်လှိုင်ကူတွင်းမှာလူတွေကိုဒုက္ခပေးနေတဲ့မိစ္ဆာကောင်းကြီးရှိတယ်။အထဲကိုဝင်သွားတာနဲ့လူတွေကိုဒုက္ခပေးရင်ခတ်မယ်ဒီအတွက်စိတ်မပူပါနဲ့အဲ့ဒီသတော်ကြီးကလူတွေကိုဒုက္ခမပေးနိုင်အောင်ကျွန်တော်တို့စီစဉ်ပေးပါမယ်ဘာကြောင့်ဒီလိုအာမခံနိုင်တာလဲဒီအကြောင်းတွေကိုရှင်းပြပါမယ်လောလောဆယ်ရန်သူတွေလာရင်အစင်သစ်ဖြစ်အောင်ထောင်ချောက်တွေကိုအရင်ဆောက်လုပ်ကြရအောင်အဲ့လိုပြောဆိုပြီးစင်တဲ့အခြားပစ္စည်းတွေကိုလုံခြုံစိတ်ချရတဲ့သစီမြောင်လှိုင်ကောင်းအတွင်းကိုသွားစီပြီးနီမောင်နဲ့လူချိုးကတော့ထောင်ချောက်ဆင်ဖို့အတွက်ကြံရိတ်ခဲ့ကြတယ်။တိုက်ပွဲအတွက်ခြေလန်းတစ်ကတော့စတင်ပြင်ဆင်ကြလေပြီ။နောက်ထပ်ဇာတ်လမ်းတွေနားထောင်ကြည့်သေးတယ်ဆိုရင် Subscribe လုပ်ထားဖို့မမေ့ပါနဲ့နော်။ ကျေးဇူးတင်ပါတယ်ရှင်။